ဆရာတို့ပါတီကအခု2015အခုလာမယ့်ရွေးကောက်ပွဲမှာဘယ်နှစ်ဦးလောက်ဝင်ရောက်ရှင်ပြိုင်မလဲခင်ဗျ။ဟုတ်ကဲ့စုစုပေါင်း290ကျော်လောက်ကျွန်တော်တို့ပြိုင်မှုအစီအစဉ်ရှိပါတယ်။အဲပြည်ထောင်စုထွက်တော်မှာတော့132ယောက်လောက်ပေါ့။အကြံအစည်တော့တိုင်းနယ်ပြည်နယ်တော်တော်များများပါ။ဆရာကျွန်တော်ဆရာတို့ပါတီရဲ့မူဝါဒလေးကိုကျွန်တော်အချင်းချင်းမိသိကြပါတယ်ခင်ဗျ။မူဝါဒကတော့နိုင်ငံရေးမူဝါဒကတော့ကျွန်တော်တို့လူမှုအခြေပြုလွတ်လပ်ခွင့်ဝါဒ Social Liberalism စီးပွားရေးမူဝါဒကတော့ဒီ Market Oriented Mixed Economy European စီးပွားရေးစနစ်ပေါ့။အဲ့ဒါနည်းနည်းလေးကျွန်တော်အကြံလေးရှင်းပြပါတဘောတော့ကျွန်တော်တို့ကဒီ liberal democracy ကိုချက်ချင်းခုံပြန်ပြီးမရောက်နိုင်ဘူးလို့ကျွန်တော်ယုံကြည်ပါတယ်။ဒါလူတွေရဲ့ကျွန်တော်တို့စားရေးဝေးရေးနေရေးနဲ့အလုပ်ကိုင်အခွင့်အလမ်းတွေရမှရေးအနေထားတွေကောင်းမှဒီလူမှုအဖွဲ့အစည်းဟာ democracy တစ်ခေတ်ကိုလှမ်းတင်နိုင်မှာမလို့ကျွန်တော်တို့ကလူမှုလွတ်လပ်ခွင့်လူတွေရဲ့လွတ်လပ်မှုတွေကိုကျွန်တော်ဆောင်ကျင်းပေးနိုင်မဲ့ဝါဒကိုချမှတ်ထားပါတယ်။ဈေးကွက်စီးပွားရေးဆိုတော့လည်းပဲဈေးကွက်အခြေခံ European စီးပွားရေးဆိုတော့ကျွန်တော်နိုင်ငံမှာကုမ္ပဏီကြီးတွေတန်းကျယ်တထည်ကြီးတွေမရှိတဲ့အတွက်ကြောင့်မလို့အရင်ဒီနေတဲ့ပုဂ္ဂလလုံကအများများနဲ့အရင်ဒီများဆိုတာဆက်နေတဲ့အစိုးရနဲ့နိုင်ငံခြားဒီကျွန်တော်တို့ကုမ္ပဏီကြီးတွေကိုကျွန်တော်တို့ကဒီဖက်ဆက်ပြီးတော့လုပ်ဖို့အတွက်ဒီ market oriented ဆိုပြီးတော့ကျွန်တော်တို့ကလုပ်ထားပါတယ်ဆရာဥက္ကမောင်ဆိုခင်ဗျအခုအဲ့တော့ဆရာတို့ပါတီရဲ့မူဝါဒတွေကိုတော့ကျွန်တော်အခုသိရပြီမဟုတ်တော့လက်ရှိအဲ့တော့မြန်မာပြည်ရဲ့လက်ရှိနိုင်ငံရေးစီးပွားရေးကျန်းမာရေးစသဖြင့်အထွေထွေအခြေအနေကိုဘယ်လိုသုံးသပ်လဲခင်ဗျကျွန်တော်တို့နိုင်ငံမှာဒီစစ်အုပ်ချုပ်ရေးကာလပြီးတဲ့အခါမှာဒီဒီမိုကရေစီကိုသွားမဲ့ဒီလူထုတင်မြောက်တဲ့ပေါ့လေအစိုးရပဲဆိုရမှာပေါ့ရောက်လာတဲ့အခါမှာကျွန်တော်တို့ကနိုင်ငံရေးကကျွန်တော်တို့ကပြောင်းလဲမှုကိုမရောက်သေးပါဘူးဒီအရင်ရှိခဲ့တဲ့ဒီတင်းကျပ်မှုတွေကိုဖြေလျော့နေတဲ့ liberalization အဆင့်ပဲရှိပါသေးတယ်2015မှာပေါ်ပေါက်လာမဲ့ဆက်တော်နဲ့အစိုးရတဲ့ဟာဒီ liberalization ပြီးတဲ့နောက်မှာစပြီးတော့ democratization ကိုတဆင်းရင်တဆင်းရင်ဖြည်းဖြည်းချင်းကျွန်တော်ပြောင်းလဲသွားမယ်အနေအထားမှာရောက်နေလို့ကျွန်တော်ပြောချင်ပါတယ်နိုင်ငံရေးကတော့ကျွန်တော်တို့ကထွက်တော်ထဲမှာကျွန်တော်တို့ဒီမိုကရက်တစ်အင်အားစုတွေများများရောက်လာရင်တော့နိုင်ငံရေးပြောင်းလဲမှုကိုကျွန်တော်တို့ကအရှင်ဟုံမြင့်ပြီးတော့ပြည်သူအကျိုးပြုတဲ့ဥပဒေတွေပြဋ္ဌာန်းနိုင်မယ်ဆိုလို့ရှိရင်တော့တစ်စနဲ့တစ်စနဲ့ကျွန်တော်2020မှာမြင်သာထင်သာဖြစ်တဲ့ပြောင်းလဲတစ်ခုကိုကျွန်တော်တို့စတင်တွေ့မြင်နိုင်လိမ့်မယ်လို့ကျွန်တော်တို့မှန်းဆထားပါတယ်ဆရာတို့ပါတီရဲ့ဆောင်ဖို့အနေနဲ့ကပြည်သူအတွက် NDF လို့ကျွန်တော်တို့မှာတွေ့တယ်ဟုတ်တော့ဆရာတို့ရွေးကောက်ပွဲမှာအနိုင်ရရင်အဲ့တော့ပြည်သူ့အတွက် NDF ကဘာတွေလုပ်ပေးမလဲခင်ဗျပြည်သူ့အတွက် NDF ကတော့ဒီကျွန်တော်တို့စာဝင်နေမပြည်လေတို့စင်ရွင်နဲ့နေတဲ့ပြည်သူတွေကိုကျွန်တော်တို့ဟာဥရေပြည်အာဏာအုပ်ချုပ်ရေးအာဏာပေါင်နေရနေပြီးတော့အ мян ဆုံးပြောင်းလဲပြစ်ဖို့ကျွန်တော်တို့ကြိုးပမ်းပါမယ်ဒုတိယအဆင့်ကတော့ Federal Democracy ဥပဒေတရားကိုထင်ရှားမြင်သာစွာညီညာရေးဖြစ်စဉ်နဲ့အတူပေါ်ပေါက်လာအောင်ကျွန်တော်တို့အာဏာခွင့်ဆိုင်ကြိုးပမ်းမှုအစီအစဉ်ရှိပါတယ်နောက်ပြီးတော့မြို့သားစီလုံးညီညွတ်မှုကြီးပေါ့လေမြို့သားပြန်လည်တင့်မြတ်ရေးကြီးနဲ့စီလုံးညီညွတ်မှုကြီးကိုရောက်အောင်နိုင်ငံတည်တည်ဆောက်ရေးအင်အားစုတွေနဲ့လက်တွဲပြီးတော့ကျွန်တော်တို့ကြိုးပမ်းသွားဖို့ကျွန်တော်တို့ရည်ရွယ်ထားတာရှိပါတယ်ဟုတ်ဟုတ်ကဲ့အဲ့တော့အခုလက်ရှိစီအောင်ရေးဆင်းနဲ့ဒီရွေးကောက်ပွဲအတွက်ပါတီအောင်နိုင်ရေးစီအောင်ရေးဆင်းနဲ့အခြေအနေလည်းကျွန်တော်တို့သိပြစေအောင်ခင်ဗျဟုတ်ကဲ့ကျွန်တော်တို့ကတော့မှန်မှန်နဲ့ကျွန်တော်တို့ဖြည်းဖြည်းပဲသွားနေတဲ့ပါတီဆိုတော့ financial support ကလည်းအစင်းဆိုင်ရတဲ့ပါတီလည်းမဟုတ်တဲ့အခါကျတော့ကိုယ်အင်ကိုအားနဲ့နိုင်ငံရေးသွေးရှိတဲ့လူတွေနဲ့ကျွန်တော်ပါတီကိုဝန်ရံထားတဲ့အကြောင်းမလို့ကျွန်တော်တို့ဟာနိုင်ငံရေးဘက်မှာတော့ကျွန်တော်တို့ကတော့ဟိုအားရော့စရာအကြောင်းမရှိပါဘူးဒါပေမဲ့လို့ကျွန်တော်တို့ဒီဆောင်ကိုဖြစ်တဲ့အရာတွေနေရာတွေကိုပေါ့ဒါတွေကိုကျွန်တော်တို့အပေါ်မှာအာရုံကျတဲ့ပြည်သူအုပ်စုတွေကိုကျွန်တော်တို့ကကျွန်တော်တို့ပါတီဟာတကယ်ပဲပြည်သူအကျိုးကိုဆောင်မယ်ဆိုတဲ့ပါတီဖြစ်တယ်ဆိုတာကိုယုံကြည်သွားအောင်ပြည်သူနဲ့ကျွန်တော်တို့ကြားမှာ contract ပေါ့contract စာချုပ်ရှိတဲ့သဘောမျိုးယုံကြည်မှုရလို့ရှိရင်ကျွန်တော်တို့မေးရလိမ့်မလို့ကျွန်တော်တို့ကယူဆထားပါတယ်။ဟုတ်ကဲ့အဲ့တော့အဓိကအပြင်ပြောမယ်ဆိုလို့ချင်းဘယ်လိုလုပ်ငန်းတွေကိုအဓိကထားပြီးတော့ဆရာမျှော်မှန်းထားလဲဆောင်ရွက်ဖို့တော်တော်လေးရောက်တဲ့အခါကလားတော်တော်မှရောက်မှသာလင်းတော်တော်ရဲ့ဥပဒေပြင်မှသာလင်းကျွန်တော်တို့အုပ်ချုပ်ရေးကဏ္ဍကိုကျွန်တော်ကျုပ်ကင်နိုင်မှာဘူး။တော်တော်ထဲမှာရှိတဲ့ဥပဒေတွေဟာပြည်သူအကျိုးမပြည့်တဲ့ဟာတွေမှန်သမျှကိုကျွန်တော်ကတော့ဖြုတ်ပယ်ပြင်ဆင်ဖို့ကျွန်တော်တို့ကဝင်မလေးပါဘူး။ဒါလေးပဲကျွန်တော်တို့ဒီမှတ်ချက်ထားရှိပြီးပါနောက်ပြီးတော့တော်တော်ထဲမှာဘေပါတီရပဲတင်တင်ကျွန်တော်တို့ပြည်သူအကျိုးပြုမယ်ဆိုရင်ထောက်ခံသွားမှာပဲကျွန်တော်တို့ပါတီမအပပေါ့တခြားပါတီကတင်တဲ့ကိစ္စဟာပြည်သူကိုအကျိုးပြုမှာကိုဆန့်ကျင်နေဆိုရင်ကျွန်တော်ကန့်ကွက်သွားမှာပဲပြည်သူဘက်ကပဲရက်မယ်ပြည်သူမျက်နှာတစ်ချက်ညှိုးနေကျွန်တော်တို့ကအဲ့ဒီတော်တော်ထဲမှာကျွန်တော်တို့တော်တော်ကုသရာကြီးဟာဘယ်လိုမှဒီလိုညှိုးခံမဲ့လူတွေမဟုတ်ဘူးဒါကြောင့်မလို့ပြည်သူဘက်ကပဲရက်ပြီးပြည်သူနဲ့အတူပဲနိုင်ငံကြီးကိုဆက်သွားမှာပါဟုတ်ကဲ့အဲ့တော့မြန်မာပြည်ပြောမယ်ဆိုတော့ကျွန်တော်တပ်မတော်ရဲ့ကဏ္ဍအလိုလိုပါလာတာပေါ့ဆရာ။အဲ့တော့တပ်မတော်ပေါ်ဆရာသဘောထားနဲ့ဆက်ဆံရေးကိုဘယ်လိုထူထောင်မလဲခင်ဗျာ။ဒီမိုကရေစီခေတ်ကိုပြောင်းတဲ့နေရာမှာဒီမိုကရေစီအစိုးရတည်းရဖြစ်ဖို့ဆိုရင်တော့တော်တော်လေးမှာတပ်မတော်ရှိဖို့မလိုပါဘူး။ဒါကျွန်တော်ယူဆပါပဲ။ဒါပေမဲ့လက်ငင်းနိုင်ငံရေးအနေအထားမှာ
တမရုံမပါဘဲနဲ့သွားလို့မရတဲ့အနေအထားတစ်ခုကိုကျွန်တော်တို့ကရှောင်နှံ့နေရတဲ့ကာလဖြစ်ပါတယ်။အဲတမရုံ25ရာရင်တော့အခုထွက်လို့ကျွန်တော်တို့ပြောလို့သဘောမကျပါဘူး။တမရုံကသူ့ဟာနဲ့သူတဖြည်းဖြည်းဆုတ်သွားနိုင်တဲ့အနေအထားရောက်အောင်ကျွန်တော်တို့နိုင်ငံရေးသမားတွေကအမြင်ကျေကျေနဲ့တမရုံထွက်လန်းပေးဖို့လိုတယ်။တမရုံဟာပြည်သူတမရုံဖြစ်တယ်အမျိုးသားအလုံးတမရုံဖြစ်တယ်ဒီမိုကရက်တစ်သူ့အဖွဲ့အစည်းကိုပြည်ရောက်တဲ့အခါမှာတမရုံဟာတမရုံကဏ္ဍသွားဖို့ကျွန်တော်တို့ကလူလာပါတယ်ဆိုတော့တမရုံကို message ပေးပြီးတော့တမရုံလည်းကောင်းဆောင်မွန်စွာနိုင်ငံရေးကျွန်တော်တို့အဝင်းဝိုင်းတွေကထွက်သွားနိုင်အောင်ကျွန်တော်ဖန်တီးပေးဖို့လိုပါတယ်ဟုတ်ကဲ့ဆရာနောက်ဆုံးတစ်ခုမေးပြသေးလာမယ့်ယူကောက်ပွဲဟာမျှတပွင့်လင်းမှုအပြည့်အဝရှိမယ်လို့ယုံကြည်ပါလားခင်ဗျဘယ်လိုပဲပြောပြောယုံကြည်လို့မရပါဘူးဘယ်နိုင်ငံမှမှဒီရန်နိုးပြည်လွတ်လပ်တယ်ဆိုတာမရှိပါဘူးဒီနိုင်ငံမှလွတ်လပ်ရင်တော့လွတ်လပ်နိုင်ကြအကြောင်းလို့ရှိမယ်လို့မျှတမယ်တရားမျှတလိုက်မယ်လို့ကျွန်တော်တို့အမှခံချက်ပြီးလို့မရပါဘူးအခုပင်ပဲကျွန်တော်တို့ဘူကော်မရှင်ကဘလောက်ပဲကောင်းဆောင်မွန်စွာဥရီချပေးမယ်လို့ခရိုင်ကော်မရှင်မြို့နယ်ကော်မရှင်တွေကကျွန်တော်ပါတီတွေကိုနေအဝေးတွေမှာလိုက်ပြီးတော့ဘယ်လိုတင်မှရမယ်ဘယ်လိုတင်ရမရဘူးဒီသဆိုင်ကဒီအဖွဲ့အစည်းတွေထောက်ခံမှုပါလာမှာဒီနေတွေဆင်းလို့ရမယ်ဆိုတာမျိုးတွေကိုကချင်ပြည်နယ်မှာတဝဲမှာဒါမျိုးတွေကျွန်တော်တို့တက်တက်လာရှိပါတယ်ချစ်ဒါဒီဟာကော်မရှင်ဘလောက်ပဲကောင်းအောင်လုပ်ပေးမယ်လို့ဒီသဆိုင်ကဒီကော်မရှင်အဖွဲ့တွေမှာနောက်ကကျိုးကင်နေတာတွေရှိနေတာဟောတင်တာမြင်တာတွေ့ရပြီအဲ့တော့တရားမျှတမှုကိုတော့ကျွန်တော်တို့ကမမျှော်လင့်ပါဘူးအပြည်သူတွေရဲ့မဲပေးမှုကိုပဲကျွန်တော်တို့အာရုံစိုက်ပြီးတော့သွားမှာပါအဲ့တော့ကျွန်တော်တို့ရတဲ့အပေါက်ကတိုးချဲ့ပြီးတော့ကမျှတမှုကိုကိုယ်အင်ကိုအားနဲ့ပဲကျွန်တော်တို့ဖြတ်သန်းမှုကြိုးစားထားပါတယ်ဟုတ်ကဲ့ဥက္ကမောက်ဆွေခင်ဗျ RF ကကျေးဇူးထူးတင်ပါတယ်ခင်ဗျကျေးဇူးတင်ပါတယ် RF ကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့